ောင်ကန်ငမိုးရိပ်တမန်နဲ့တမန်ချို့မှာရေပြည့်ပြီးရေပိုလွှဲမှရေရီထုတ်နေရတယ်လို့ဒေတာခန့်နဲ့စိုက်ပျိုးရေးမွေးမြူရေးနဲ့ဆယ်မြောင်းဝင်ကြီးဌာနမှသိရပါတယ်လက်တလုံးမှာတော့တိုက်ကြီးမြို့နယ်ရှိဖူးကြီးရေလောင်ကန်မှာရေရီပြည့်နေပြီးရေပိုလွှဲကနေရေရီထုတ်ထားရတယ်လို့ဆိုပါတယ်ဖူးကြီးရေလောင်ကန်မှာရေရီပြည့်နေတာနဲ့ပတ်သက်လို့ဖူးကြီးဒေတာခန့်တဦးကအခုလိုပြောပြထားပါတယ်အခုလိုမိုးကြီးတဲ့အချိန်လိုရေကြောပါလေ။ဦးလေးရေပါကြောတာဒီလာတဲ့လူတွေအားကြီးပဲ။ဒီလိုရေလုံးဝမကြောဘူး။မိုးဖူးကြီးကရေလောင်ကလည်းရေချမ်းနေတာ။မိုးတအားများသွားပြီ။ရေကတအားအရော။အဲ့ဒါလေရေကနေရတယ်ချောင်းဝါဘူး။ကျုံးနေတော့အပုံပေါ်တာလေ။အခုကျုံးနေမှာမြစ်သွားပြီ။အဲ့မှာကျုံးနေမှာအဲစိတ်ရလဲချနေအဲ့မှာပြေဆိုင်နေတယ်လို့အခုနားကားတာလေ။ကျောင်းကင်းနေပါလေဆိုရင်အပေါင်းကြီးတွေမြုပ်ကျုံးနေဆိုမြုပ်ပေါ့။အရင်တုန်းကမိုးနေလို့ဖူးကြီးရေလောင်ကန်မှာရေမပြည့်တာ၅နှစ်ခန့်ရှိပြီးအခုနှစ်ယောက်မှရေပြည့်အမှတ်ကိုကျော်လွန်ပြီးရေပိုလွှဲကနေရေရီထုတ်ယူထားရတယ်လို့ဆိုပါတယ်။စက်တင်ဘာလ28ရက်နေ့မှာတော့ငမိုးရိပ်တမန်မှာရေပြည့်နေပြီးရေပိုလွှဲမှရေနှစ်တရမ53ပေကျော်နေတယ်လို့မဟုရတမန်မှာလည်းရေပြည့်ကရေပိုလွှဲမှရေ3.93ပေကျော်နေပြီးပေါင်းလင်းတမန်မှာတော့ရေပြည့်မှန်ရောက်ဖို့3.23ပေလိုသေးတယ်လို့စိုက်ပျိုးရေးမွေးမြူရေးနဲ့ဆယ်မြောင်းဝင်ကြီးဌာနမှထုတ်ပြန်ထားပါတယ်။လာမယ့်အောက်တိုဘာလ3ရက်နေ့အထိမိုးဆက်တိုက်ရွာဦးမှာဖြစ်တဲ့အတွက်ရေလောင်ကန်တွေဆယ်ရီတမန်တွေအနေနဲ့သတိပြုဖို့လိုအပ်ပြီးတာဝန်ရှိသူတွေအနေနဲ့ကြံ့ခိုင်မှုအခြေအနေတွေကိုနေ့စဉ်စစ်ဆေးမှုတွေဆောင်ရွက်လျက်ရှိတယ်လို့သိရပါတယ်ရှင်။